အားလုံးပဲမင်္ဂလာပါဗျ Channel ဇက်ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတင်ဆက်ပေးသွားခြင်းနဲ့အကြောင်းအရာလေးကတော့ဗျဒုတိယကမ္ဘာစစ်အကြောင်းတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗျဒုတိယကမ္ဘာစစ်ကိုတော့ပထမကမ္ဘာစစ်ရဲ့နောက်ဆက်တွဲအဖြစ်တိုက်ခိုက်ကြတဲ့စစ်ပွဲဆိုပြီးတော့စစ်သမိုင်းပညာရှင်တွေကသုံးသပ်ကြတယ်ဗျကမ္ဘာအင်အားကြီးနိုင်ငံတွေကတော့မဟာမိတ်နှစ်ဖွဲ့အပြိုင်ဖွဲ့၍တိုက်ခိုက်ကြပြီးတော့အဲ့ဒီတည်းမှာတော့မဟာမိတ်နိုင်ငံတွေနဲ့ဝင်ရိုးတဲ့နိုင်ငံတွေပဲဖြစ်တော့တယ်ဗျစစ်သားဥယေဟာတန်တရာကျော်ပါဝင်တိုက်ခိုက်ကြပြီးတော့အဓိကဝင်ရောက်တိုက်ခိုက်သူတွေကတော့သူတို့ရဲ့အလုံးစုံသောစီးပွားရေးစက်မှုအလုံးယုံနဲ့သိပ္ပံနည်းပညာတွေကိုသုံးစွဲကြပြီးစစ်ပွဲအတွင်းမှာအသာစီးရရန်စ조사ခဲ့ကြတော့တယ်ဒါအပြင်စစ်ပွဲအတွင်းမှာလည်းစစ်ရေးပြမှတ်တွေအပြင်အရက်ပတ်ပြမှတ်တွေကိုပါဖျက်ဆီးပစ်ကြသေးတယ်ဗျလူပေါင်းတန်း90နီးပါးတည်ပြည့်ပြည့်စည်ခဲ့ကြပြီးအများစုကတော့အရက်သားတွေဖြစ်ကြပါတယ်စစ်ပွဲတစ်ခုလုံးအတွက်ကုန်ကျစရိတ်ကတော့အကြမ်းဖျင်းအားဖြင့်အမေရိကန်ဒေါ်လာ1 trillion ဒေါ်လာတန်ပေါင်းတသန်းခန့်ကုန်ကျပြီးတော့စစ်စရိတ်အကြီးဆုံးစစ်ပွဲဖြစ်ခဲ့ရတယ်ပထမကမ္ဘာစစ်ပွဲပြီးအချိန်နေပထမကမ္ဘာစစ်ပြီးမှကျင်းပတဲ့ဗာဆိုင်းညီနာခံဟာအမှန်တကယ်မှာတော့စစ်နိုင်တဲ့နိုင်ငံတွေဟာစစ်ချုပ်နိုင်ငံတွေထံကနေအကျိုးအမြတ်တွေကိုတောင်းယူခြင်းနဲ့စစ်ချုပ်နိုင်ငံတွေကိုလည်းစာချုပ်ပါအချက်အလက်တွေနဲ့တားဆီးချုပ်ချယ်ရန်စ조사ကြတဲ့ညီနာခံများသာဖြစ်တယ်။အဲဒီညီနာခံမှာတော့အကျိုးအများဆုံးအနေနဲ့အင်္ဂလိပ်၊ဂျပန်နဲ့ပြင်သစ်တို့ကတော့စစ်ချုပ်နိုင်ငံတွေထံကနေပြီးတော့ကိုလိုနီနယ်မြေအများအပြားလွှဲပြောင်းရယူပိုင်ဆိုင်ခဲ့တယ်ဗျ။စစ်ချုပ်နိုင်ငံတွေဖြစ်တဲ့ဂျာမနီကတော့ကိုလိုနီနယ်မြေတွေသာမကဘဲနဲ့ဥရောပတိုင်းမှာရှိတဲ့နိုင်ငံရဲ့နယ်နိမိတ်တွေကိုပါခွဲဝေပေးခဲ့ရတဲ့အတွက်ကြောင့်အနစ်နာဆုံးဖြစ်ခဲ့ရတော့တယ်။စစ်ချုပ်နိုင်ငံမဟုတ်တဲ့အီတလီကတော့မြေသည့်အကျိုးအမြတ်မှာမမေရရမရရှိတဲ့အပြင်တိုင်းပြည်ရဲ့အရှေ့နေကတော့ဆိုးရွားသည်သာအဖက်တင်ခဲ့တော့တယ်။စစ်နိုင်တဲ့ဂျပန်ကလည်းဝေစုတွေရာသီတိုင်အောင်အစွန်းရောက်တဲ့အမျိုးသားရေးစစ်ဝါဒီတွေကအုပ်ချုပ်လာတဲ့အတွက်ကြောင့်နေချင်းချင်းကိုတော့လိုလိုလားလားဆက်လက်လှုပ်ဆောင်ရန်အသက်နေခဲ့ပြန်နေပြစစ်ကြုံးနိုင်ငံတွေအနေနဲ့လည်းအဖက်ဘက်ကနေဖိနှိပ်ခံရတဲ့အတွက်တိုင်းပြည်ရဲ့အရှေ့အနေကဆူဆူရွာရွာဖြစ်နေခဲ့ပြီးတော့တိုင်းပြည်အတွင်းမှာလည်းအစွန်းရောက်တဲ့အမျိုးသားရေးဝါဒတွေဖြစ်ပေါ်လာရေးအတွက်တွန်းအားပေးနေသလိုရှိနေခဲ့ပြန်တော့တယ်စစ်ပြင်းရသည့်အကြောင်းရင်းပထမကမ္ဘာစစ်ကြီးပြီးဆုံးတဲ့အချိန်ကနေဒုတိယကမ္ဘာစစ်ကြီးစတင်တဲ့အချိန်အထိကြာကာလအချိန်မှာတော့ကမ္ဘာရဲ့ရက်မှာပစ္စည်းရှိနဲ့ပစ္စည်းမဲဆိုပြီးလူတန်းစား၂ရက်ပေါ်ပေါက်လာခဲ့တယ်။အဲဒီလိုပေါ်ပေါက်လာခဲ့ရတာကတော့စီးပွားရေးစနစ်ဆိုကြောင်းဖြစ်ပြီးလူအချင်းချင်းမနာလိုမွန်ဒီစိတ်တွေများပြီးပလောင်စုလျက်ရှိနေတော့တယ်။ပထမကမ္ဘာစစ်ကြီးကိုအပြီးသတ်ခဲ့တဲ့ဗာဆိုင်းစာချုပ်ကိုချုပ်ဆိုကြပြီးတဲ့နောက်ကမ္ဘာအရှေ့နေကတော့ဒုတိယကမ္ဘာစစ်ဖြစ်မဲ့အချိန်ကိုတဖြည်းဖြည်းချင်းကတ်တော့တယ်။တရုတ်နိုင်ငံမှာလည်းမဆုံးနိုင်တဲ့ပြည်တွင်းစစ်တွေဖြစ်နေတဲ့အပြင်ဒေသတချို့မှာတော့1931ခုနှစ်မှာဂျပန်ရဲ့လက်အောက်ကိုကျရောက်ခဲ့တယ်ဗျ။ဥရောပတိုင်းမှာလည်းဆိုဗီယက်တော်လှန်ရေးကြီးကြောင့်လူအများအပြားတေကြီးပျက်စီးကြရတယ်။အင်္ဂလန်နဲ့ပြင်သစ်တို့ကတော့စစ်ကိုညီငွေတာကြောင့်ထာဝရစင်ငြိမ်းချမ်းရေးကိုသာအလိုချိကြတော့တယ်။အဲဒီလိုအချိန်မှာပဲဘော်လကန်တဝိုင်းနဲ့ဥရောပလက်မှာတော့အဝတ်အစားနဲ့အစားအစာခေါင်းပါခြင်းဆိုတဲ့စီးပွားပြက်ကတ်ဆိုးနဲ့ရင်ဆိုင်ကြုံတွေ့ရတော့တယ်။မကြမီပါပဲစီးပွားပြက်ကတ်ဆိုးကြီးကဥရောပတိုက်လုံးကိုလွှမ်းခြုံမိလေတော့တယ်။အီတလီမှာတော့အာနာချင်းမူဆိုလီနီကမင်းမှုနေသလိုဂျာမနီမှာလည်းဟစ်တလာကအာနာသိမ်းတော့တယ်။အဲဒီနောက်ထပ်ကမ္ဘာစစ်အတွက်တော့အစားအစာအရာရာအဆင်သင့်ဖြစ်နေသလိုမီးတောင်ကြီးထားတော့ရန်မီးဘွားတစ်ခုကြားဖို့သာလိုတော့တာလည်းဖြစ်တော့တယ်။လေရှိုသွေးသည့်မြို့နယ်အရေး1648ခုနှစ်ဝက်စ်ဖေးလီယာစာချုပ်ချုပ်ဆိုတဲ့အချိန်ကစပြီးဥရောပတိုင်းမှာတော့မရေရာလှတဲ့အာနာမဲပေးတဲ့စနစ်ပေါ်မှာတည်ဆောက်ခဲ့ကြရတယ်ဗျ။ဒါပေမဲ့လည်း1839ခုနှစ်မှာတော့ဂျာမန်ကောင်းဆောင်ဖြစ်တဲ့ဘစ်စမတ်ဟာအာနာမဲတင်ပေးတဲ့စနစ်ကိုတိုက်ဖြတ်ပြီးတော့ဂျာမနီကိုစူးစီးပြီးတဲ့နောက်ဥရောပမှာတော့ဂျာမန်တကူကြီးထွားနိုင်အောင်စ조사ခဲ့တော့တယ်ပထမကမ္ဘာစစ်ပြီးမှချုပ်ဆိုတဲ့ဗာဆိုင်းစာချုပ်ကတော့ပြုတ်ကွဲနေပြီဖြစ်တဲ့အာနာကင်းမဲနေတဲ့စနစ်ကိုပြန်လည်အသက်သွင်းလိုက်တော့တယ်။အဲဒီခါမှာတော့ဟစ်တလာနဲ့နာဇီပါတီတက်လာတဲ့အခါဘစ်စမတ်ရဲ့လမ်းစဉ်အတိုင်းဥရောပမှာထိပ်သီးနိုင်ငံကြီးဖြစ်အောင်ဂျာမနီကိုပြန်လည်ထူထောင်နေတော့တယ်။
အဲ့ဒီနောက်ပဓာတလန်တန်တလန်ဖြစ်နေတဲ့ဝါရနှစ်ခုကတော့မြို့နယ်သဘောတူညီချက်စာချုပ်ချုပ်ဆိုတဲ့အချိန်တိုင်အောင်ပဏိပခဖြစ်လာခဲ့တော့တယ်နောက်ဆုံးမှာတော့ဘစ်စမတ်နဲ့ဟစ်တလာတို့ရဲ့ဂျာမနီနိုင်ငံအာဏာလွှမ်းမိုးရေးကတော့စစ်တပ်အင်အားတောက်ခံမှုနဲ့အနိုင်ရသွားလေတော့တယ်ဒုတိယကမ္ဘာစစ်အကြောင်းကိုမှတ်တမ်းတင်ရမှာတော့အာဏာရှင်ဖြစ်တဲ့ဟစ်တလာရဲ့အကြောင်းလေးတော့မကင်းလွတ်နိုင်ဘူးဗျဟစ်တလာဟာ1933ခုနှစ်မှာဝင်ကြီးချုပ်ဖြစ်လာပြီးတော့ဂျာမန်လူထုကြီးတစ်ရက်လုံးကိုတော့စီးယုံနေတော့တယ်1936ခုနှစ်မှာတော့သူ့ရဲ့အင်အားဟာအာကိုရလောက်အောင်တောင်းတင်းလာပြီးဖြစ်တာကြောင့်နိုင်ငံပေါင်းချုပ်အသင်းကြီးကနေနှုတ်ထွက်လိုက်ပြီးတော့လူကာနိုစာချုပ်ကိုလည်းဖျက်သိမ်းခိုင်းလိုက်တော့တယ်အဲ့ဒီခါမှာတော့ဂျာမနီနဲ့အီတလီတို့ဟာစစ်တပ်ရဲ့အစင်သင်းဖြစ်နေကြပြီပဲဖြစ်တော့တယ်ဗြိတိရှားဝင်ကြီးချုပ်ချိန်ပါလိန်ကတော့ငြိမ်းချမ်းရေးသမားကြီးဖြစ်တယ်ဗျ။အဲဒီအတွက်ကြောင့်မြည်သည့်နီနဲ့မဆိုသူ့ရဲ့လက်ထက်မှာစစ်မှတ်ဖြစ်အောင်တားဆီးနိုင်လိမ့်မယ်လို့ယုံကြည်နေတာလည်းဖြစ်တော့တယ်။ဂျာမန်တွေကလည်းမျက်နှာချိုသွေးပြီးတော့လေအေးနဲ့ချောမြူရင်တော့ရနိုင်မယ်လို့မျှော်လင့်ထားတာလည်းဖြစ်တယ်ဗျ။1938ခုနှစ်မှာတော့ဂျာမနီကချက်ကိုစလိုဗာကီးယားပိုင်နဲ့ဆူဒတန်နယ်ကိုတောင်းဆိုတဲ့အခါမှာချိန်ပါလိန်နဲ့ပြင်သစ်ဝင်ကြီးချုပ်တို့ကတော့ရခင်ကမိမိတို့ရဲ့ဂတိတွေကိုလစ်လို့ချူပြီးတော့ဂျာမန်နီရဲ့အလို့ကိုလိုက်ရောခဲ့ကြတော့တယ်။အီတလီပြင်သစ်အင်္ဂလိပ်နဲ့ဂျာမန်ခေါင်းဆောင်တွေဟာမြူနစ်မြို့မှာစီဝေးပြီးတော့မြူနစ်စာချုပ်ကိုရေးဆွဲပြီးတဲ့နောက်ဆူဒတန်နယ်ကလေးကိုတော့ဟစ်တလာရဲ့လက်ကိုပေးရလိုက်တော့တယ်။စစ်ချုပ်ဂျာမနီပထမကမ္ဘာစစ်မှာဂျာမနီနဲ့အပေါင်းပါနိုင်ငံတွေကတော့နယ်လက်မထူနိုင်အောင်အချုံကြီးချုံးခဲ့ရတယ်။အဆိုပါစစ်မှာတော့ဂျာမန်တွေဟာလူပေါင်း9တန်းဆုံးချုံခဲ့တယ်ဗျ။တချို့ကလည်းဒဏ်ရာရရှိပြီးတော့များစွာသောသူတို့ကတော့ပျောက်ဆုံးနေကြနေတယ်။အဲဒီလိုစစ်ချုံးတာကြောင့်ဂျာမနီတနိုင်ငံလုံးအင်အားပြတ်ပြုံးခဲ့ပြီးဖျူဖျဲဖြစ်နေစဉ်1939ခုနှစ်မှာတော့နာဇီပါတီကိုထူထောင်လိုက်ကြတော့တယ်။ပါဆိုင်စာချုပ်အရတော့ဂျာမနီဟာစတူရန်မိုင်ပေါင်းတသန်းများကျယ်ဝန်းပြီးလူဦးရေ17သန်းနေထိုင်တဲ့နယ်ပယ်တွေကြောက်မီသွေး45ရာခိုင်နှုန်းတန်65ရာခိုင်နှုန်းနဲ့အခြားမြောက်များလားစွာသောပစ္စည်းတွေကိုလည်းစစ်လျော့ခြင်းအဖြစ်ပေးဆက်ရသေးတယ်။ဂျာမနီရဲ့ကြီးတက်ရေတက်တွေမှလည်းအင်အားချုပ်ဖြစ်ခြင်းခံရနေတော့တယ်။အဲဒီလိုစစ်ချုပ်ဂျာမနီကတော့စစ်နိုင်တဲ့နိုင်ငံတွေရဲ့ဖိထောင်ခြင်းကိုခံနေရတဲ့အချိန်မှာတော့ဟစ်တလာနဲ့သူ့ရဲ့အမျိုးသားဆိုချယ်တဲ့ဂျာမန်အလို့သမားပါတီလို့ခေါ်တဲ့နာဇီပါတီပေါ်ပေါက်လာတော့တယ်။ဒါပေမဲ့လည်းဗျရင်ဆိုင်နေရတဲ့ပြဿနာတွေကိုတော့ပြေလည်အောင်ဖြေရှင်းနိုင်စွာမရှိကြဘူးဗျ။သူတို့ကတော့စစ်ကြောင်အရှိန်အပြည့်ဖြစ်ရတဲ့စီးပွားရေးသမားတွေနဲ့ကိုယ်ပိုင်လုပ်ငန်းရှင်တွေကိုမျှောက်ပင့်ပေးတော့တယ်။ဒါအပြင်မရေရာတဲ့စီးပွားရေးကတိတွေကိုလည်းပေးကြတယ်ဗျ။ကမ္ဘာစီးပွားရေးမှာလက်ဝါးကြီးအုပ်နေတဲ့ယဟူဒီလို့ခေါ်တဲ့ဂျူးလူမျိုးတွေအကြောင်းသာဂျာမနီနိုင်ငံတော်ကြီးစစ်ချုံးရတယ်လို့စွပ်စွဲကြတော့တယ်။ဂျာမန်တမျိုးသားလုံးကိုအိုးမဲ့တုတ်တဲ့ဗာဆိုင်းစာချုပ်ကိုတိုက်ဖျက်ရမယ်။ဂျာမန်နိုင်ငံတစ်ထူထောင်မဲ့အစားချိတဲ့ကြွေးကြော်သံတွေနဲ့ဝါဒဖြန့်ကြတယ်ဗျ။နောက်ွယ်မှာတော့ဂျာမန်ရဲ့စက်မှုလက်မှုလုပ်ငန်းရှင်ကြီးတွေနဲ့စစ်ကောင်းဆောင်တွေကတော့အလုံသမားအင်အားစုဖြုတ်ခွဲရန်နဲ့ဂျာမနီရဲ့စစ်အင်အားကိုပြန်လည်ဖြစ်တင်းရန်အခွင့်ကောင်းယူပြီးတော့နာဇီဂိုင်းသားတွေကိုတော့ငွေကြေးနဲ့အားပေးကူညီရချိကြတော့တယ်။ဘီယာဆောင်ပုံကံမှုအစပထမမှာတော့နာဇီတွေဟာထင်တိုင်းမပေါက်ကြဘူးဗျ။1923ခုနှစ်မှာတော့ဘီယာဆောင်ပုံကံမှုကိုလုပ်ကင်ကြရမှာမအောင်မြင်တဲ့အခါမှာတော့ဟစ်တလာနဲ့ခေါင်းဆောင်အချို့သာထောင်ဒဏ်ဆန်ရလေတယ်။အဲ့ဒီအချိန်မှာတော့ဂျာမနီဟာစီးပွားရေးအားဖြင့်အနည်းငယ်နယ်လန်ပြန်ထူလာတယ်ဗျ။နိုင်ငံပေါင်းချုပ်အသင်းကြီးရဲ့ဆောင်ရွက်မှုကြောင့်လည်းစစ်လျော့ကြီးပေးဆောင်ခြင်းကနေအနည်းငယ်တက်တာရရတော့တယ်။ဒါပေမဲ့လေဗျ၊တကဘာလုံးကိုကြက်ရိုက်စားပြုတ်နေတဲ့စီးပွားပြက်ကက်ကြီးကိုတော့ခြောက်ခွင်းလို့မရဘူးဗျ။စီးပွားပြက်ကက်ကြောင့်နာဇီတွေဟာအင်အားတက်လာတော့တယ်။အလုံးလက်မဲ့လူဦးရေလည်းတိုးတက်များပြားလာလေတော့တယ်။community ရဲ့ရန်ကိုကြောက်ရွံ့နေတဲ့ဂျာမန်တပ်မတွေလုပ်ငန်းအရင်းရှင်တွေကလည်းနာဇီတွေကိုငွေကြေးအမြောက်အများထောက်ပံ့ကြတယ်ဗျအလုံးလက်ကင်မရှိတာကြောင့်ရောင်းချချဖြစ်နေတဲ့တန်ပေါင်းများစွာသောဂျာမန်တွေကလည်းဟစ်တလာရဲ့ဝါဒကိုယုံကြည်ပြီးတော့ဟစ်တလာကိုတော့သူတို့ရဲ့ကယ်တင်မဲ့သူအဖြစ်ကြီးညိုလေးစားလာလေတော့တယ်လက်ရှိဂျာမနီအစိုးရမှာတော့အင်အားနှဲပါတာကြောင့်နာဇီလက်ကင်တွေဖြစ်တဲ့မုန်တိုင်းတပ်သားတွေကိုတော့ကောင်းစွာမနှိမ်နှင်းနိုင်ခဲ့ဘူးဗျ
အဲ့ဒီအတွက်ကြောင့်နာဇီတွေရဲ့အင်အားကတော့ဒီရလာတိုးပွားလာပြီးတော့1933ခုနှစ်ဇန်နဝါရီလ30ရက်မှာတော့ဟစ်တလာဟာအစိုးရအာဏာကိုသိမ်းပိုက်လိုက်တော့တယ်။အဲ့ဒီနောက်သူ့ရဲ့ဝါဒကတော့စိုးဝါဒဖြစ်တဲ့အတိုင်းအာဏာရလာတဲ့နေကစပြီးစစ်အတွက်လုံးပန်းလေတော့တယ်။အဲ့ဒီလိုလုံးပန်းမှသာအာဏာကိုလက်ကင်ထားနိုင်မှလည်းဖြစ်တယ်ဗျ။အရေးပါတဲ့ပါတီခေါင်းဆောင်တွေကတော့ယာတူကြီးတွေရရှိပြီးတော့ချမ်းသာကြတော့တယ်အဲ့ဒါအပြင်ငယ်သားတွေကလည်းလက်ခကောင်းနေယာတူနေရာတွေပေးပြီးတဲ့နောက်အဲ့ဒီယာတူတွေကနေလက်လွတ်မသွားစေရန်ကြိုးပမ်းကြတော့တယ်